င်္ဂလာပါရှင်2023ခုနှစ်ဒီဇင်ဘာလ23ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခင်ပါပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာခြေထောက်ခွဲစိတ်ကုသမှုခံယူပြီးနောက်အခြေအနေကောင်းမွန်ပေမဲ့ကြာရှည်မတ်တရက်ဖို့လမ်းလျှောက်ဖို့မသင့်တော်သေးတဲ့အတွက်အခုလကုန်အထိခီးစဉ်တွေအားလုံးကိုဖျက်သိမ်းလိုက်တယ်လို့ NLD ကျန်းမာရေးကွန်ရက်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကကြေညာလိုက်ပါတယ်။ဒေါန်ဆန်းစုကြည်ဟာခြေမအတွင်းဘက်ရိုင်နေတဲ့အဖြစ်ကြောင့်ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကရန်ကုန်မြို့အာရှတော်ဝင်ဆေးရုံမှာအသေးစားခွဲစိတ်မှုခံယူခဲ့ရတာပါ။ဒီကျမ်းမာရေးအခြေအနေကြောင့်အခုလ29ရက်နေ့မှာ AR တိုင်းမူပင်မြို့နယ်မှာပြုလုပ်မဲ့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုင်ရာဟောပြောပွဲကိုတက်ရောက်ဖို့စီစဉ်ထားပေမဲ့တက်ရောက်နိုင်တော့မှာမဟုတ်ဘူးလို့ဒေါက်တာတင်မျိုးဝင်းကပြောပါတယ်။ဒေါန်ဆန်းစုကြည်ဟာပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့နဲ့15ရက်နေ့တွေတုန်းကလည်း2008ခုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးကော့မှုမြို့နယ်တာယာဝတီမြို့နယ်တွေမှာဟောပြောခဲ့ပါတယ်ရှင်။မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေဟာအရှုပ်ထွေးဆုံးအခြေအနေဖြစ်တဲ့အတွက်ကိုယ်ခေါင်းဆောင်ဖြစ်သူရဲ့ဦးဆောင်မှုအောက်မှာစီစီလုံးလုံးရပ်တည်ဖို့လိုတယ်လို့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်ကပြောလိုက်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ယုံကြည်မှုအရင်တည်ဆောက်ပြီးမှပြင်ဆင်ရေးကိုလှုပ်ဆောင်တဲ့ကြောင်း88မျိုးဆက်ခေါင်းဆောင်ကိုကိုကြီးကဆွေးနွေးပွဲတစ်ခုမှာပြောကြားခဲ့ပြီး88မျိုးဆက်ကျောင်းသားတွေနဲ့ဒေါန်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီအကြားသဘောထားကွဲလွဲမှုတွေရှိနေတယ်လို့ပြည်ရင်းပြည်ပသတင်းမီဒီယာတွေကရေးသားလာတဲ့အပေါ်ကိုမင်းကိုနိုင်ကဒီကနေ့ထုတ် Messenger သတင်းချာနယ်မှာအခုလိုထုတ်ပြန်တုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ဒေါန်ဆန်းစုကြည်သမရဖြစ်ခွင့်အတွက်ဖွဲ့စည်းပုံအခြေခံဥပဒေအပိုက်59စနဲ့ပတ်သက်လို့သဘောထားမေးမြန်းရမှာကိုမင်းကိုနိုင်ကပြည်သူလူထုကတကယ်အားပေးထောက်ခံရင်ဒီမိုကရေစီနှီးကျသမရဖြစ်ခွင့်ရှိရမှာဖြစ်ကြောင်းလက်ရှိဖွဲ့စည်းပုံအခြေခံဥပဒေမှာပြည်သူတွေကိုမသိနားမလည်တဲ့သူတွေအဖြစ်သတ်မှတ်ပြီးပြည်သူတွေရဲ့ဆန္ဒကိုကန့်သက်ထားတာမျိုးတွေလက်မခံနိုင်ကြောင်းလည်းဖြေကြားထားပါတယ်။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေမှာအခွင့်ထူးကံခွဲခြားသတ်မှတ်ထားမှုနဲ့ပြည်သူတွေကိုဖိနှိပ်ချုပ်ချယ်ထားတာတွေကိုပပျောက်အောင်အဓိကပြင်ဆင်ဖို့လိုတယ်လို့လည်းကိုမင်းကိုနိုင်ကဖြေကြားထားပါတယ်ရှင်။လက်ကျန်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီရဲ့စည်းရင်းပြုစုချက်အရအကျဉ်းတောင်တွေထဲမှာနိုင်ငံရေးအကျဉ်းသားစုစုပေါင်း52ယောက်ကျန်နေသေးတယ်လို့သိရပါတယ်။ပြီးခဲ့တဲ့စနေနေ့ကရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာ MPC မှာလက်ကျန်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီနဲ့အစိုးရဝန်ကြီးတွေဆွေးနွေးခဲ့ကြတာပါ။အဲ့ဒီအယောက်50ကျော်တဲ့ကကော်မတီဝင်တွေထောက်ခံသူတွေကိုအဓိကထားပြီးသမရစီကိုတင်ပြမယ်လို့သိရပါဗျ။အဲ့ဒီ52ယောက်ထဲမှာမြောက်ကိုရီးယားနဲ့မြန်မာဆက်ဆံရေးကိုဖော်ထုတ်ခဲ့တဲ့အတွက်တေးတန်ချမှတ်ခံထားရတဲ့ဘုံမှုဝင်းနိုင်ကျော်နဲ့1992ခုနှစ်ကချင်ပြည်နယ်ပါချောင်ဒေသလူမှုမှာပါဝင်ခဲ့သူအဖြစ်တရားစွဲဆိုခံနေရတဲ့ ABSDF ရဲဘော်ဟောင်းရှမ်းပြည်တပ်မတော် SSC တပ်မှုတန်ချောင်းခေါ်စက်ခွန်ကျော်လဲပါဝင်ပါတယ်။ဘုံမှုဝင်းနိုင်ကျော်နဲ့တန်ချောင်းခေါ်စက်ခွန်ကျော်အပါအဝင်တချို့ကိုနိုင်ငံရေးအကျဉ်းသားအဖြစ်သတ်မှတ်ရေးမှာကော်မတီအဖွဲ့ဝင်တွေအကြားသဘောထားကွဲလွတ်မှုတွေရှိနေတဲ့အတွက်ဒီကိစ္စနဲ့ပတ်သက်ပြီးနောက်တစ်ချိန်ဆွေးနွေးကြမယ်လို့သိရပါတယ်။ဒါအပြင်စီတန်းလှည့်လည်ဆန္ဒထုတ်ဖော်မှုကြောင့်ပုံမှန် 905 ခပုံမှန် 18 တို့နဲ့ဖမ်းဆီးတရားစွဲဆိုခံထားရသူတွေရဲ့အမှုတွေကိုပယ်ဖျက်ပေးဖို့အတွက်လက်ချက်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီကသမရဦးသိန်းစိန်ကိုမြစ်တာရက်ခံဖို့အစီအစဉ်နေတယ်လို့သိရပါဗျ။2023ခုနှစ်ကနိုင်ငံရေးအကျဉ်းသားအလုံးမလွတ်မြောက်သေးတဲ့အတွက်လက်ချက်နိုင်ငံရေးအကျဉ်းသားများစီစဉ်ရေးကော်မတီဆက်လက်ရှိနေဦးမယ်လို့လည်းသိရပါဗျရှင်။ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKPA တည်ထောင်ခြင်း19နှစ်မြောက်အခမ်းအနားကိုကရင်ပြည်နယ်မြဝတီမြို့နယ်စုံစည်းနိုင်ကျေးရွာမှာဒီဇင်ဘာလ22ရက်နေ့ကကျင်းပခဲ့ပါဗျ။ RFA သတင်းတောက်ကိုမျိုးစောကိုကတင်ပြထားပါဗျရှင်။မြဝတီမြို့နယ်စုံသီးမြိုင်ကျေးရွာမှာကျင်းပခဲ့တဲ့ DKBA တီထောင်ချင်း19နှစ်မြောက်အခမ်းအနားကိုမြန်ကြီးငူဆရာတော်ကတက်ရောက်ဩဝါဒပေးခဲ့ပြီးကရင်မျိုးသားစည်းရုံး KNU ညီညွတ်တော်တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီကရင်ပြည်သစ်ပါတီရှမ်းပြည်တိုးတက်ရေးပါတီရခိုင်တပ်မတော်စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကပေးပို့တဲ့သဝင်လာတွေကိုဖက်ကြားခဲ့ပါတယ်DKVA အဖွဲ့ဟာ19နှစ်တာကာလအတွင်းကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုရင်ဆိုင်ကြော်လှပြီးနောက်မှလည်းအောင်မြင်စွာရပ်တည်သွားမယ်လို့ DKVA ရဲ့ဒုတိယစီဦးစီးချုပ်ဘုံမှုချုပ်စောလားပွဲပေးပို့တဲ့တဝန်လွာကိုဘုံမှုစောထွန်းနှုံးကဖတ်ကြားခဲ့ပါတယ်အတူကလက်တွဲပြီးကြံ့ကြံ့ခံရင်ဆိုင်ကြော်လှလာခဲ့ကြပါတယ်ကျွန်တော်တို့ DKVA ဟာ
ีมันจะชื่อเพียงปานายอดีตเพียงแต่เจ้าที่มันจะกูป้อมยาวลงเมย์ปานายกูยาวทางยามสุดเราก็จะรู้ว่าเนี่ยสุยานเนี่ยพี่ขยันเสียดากูที่แท้ใครมาเอาลูกผู้เขาเนี่ยเทท้าบีนี่ป้องชอบเสียจอดสิจอดกินด้วยทุกข์เป็นเลยวิกฤตเลยลูกที่เกี่ยวกับดุริยางค์สิอุจิจูผู้เจ้าสมุชิกาคู่ลูกพี่ว่าเลยจอรูอาลงอ่ะตอนนี้มาสิริยามาละจริงจ้ะใครมาละพี่ขยันเสียกูยากูไปสิริยาเนี่ยได้ยินเนี่ยชอบเสียจอดกาลามาကျွန်တော်တို့ကရင်ပြည်သူလူထုတွေရဲ့ဘဝဘာမှလည်းတိုးတက်ပြောင်းလဲလာတာမရှိဘူးဒုက္ခပင်လည်းဝင်နေရပါတယ်အဲ့ဒီအခမ်းအနားမှာကရင်ဒုံးရင်အကပြိုင်ပွဲတွေလက်ဝဲပြိုင်ပွဲတွေစတာတွေပါဝင်ခဲ့ပြီးနိုင်ငံရေးပါတီတွေတိုင်းရင်းသားအဖွဲ့အစည်းတွေပြည်ရင်းပြည်ပအဖွဲ့အစည်းတွေကလူအင်အားသောင်းဝင်းကျင်တက်ရောက်ခဲ့ပါတယ်ရှင်ကငင်းငင်းရေးဆွေးနွေးရမှာလက်နက်ချဖို့ကြီးပြောခဲ့တာကြောင့်အဆင်မပြေခဲ့ပေမဲ့သမရဦးသိန်းစိန်လက်ထက်မှာညှိနှိုင်းမှုတွေရှိလာကြောင်းအခမ်းအနားတက်ရောက်လာခဲ့တဲ့ KNU ဘိုးကော်မတီဝင်ဖဒိုစောသမိန်ထောကပြောပါတယ်ကျွန်တော်တို့ကရင်ဒေါ်လာကြီးဟာ64မြင့်နော်ရှိပြီအဲ့တော့ဒီမှာကျွန်တော်တို့တွေ့ဆုံဆွေးနွေးတွေကအရင်ကလွတ်ခဲ့ပါတယ်နော်ဖတ်သပလာလက်ထက်မှာလည်းလွတ်ခဲ့တယ်ဒါပေမဲ့လက်နက်ပဲချခိုင်းတာပဲနော်ဒေါ်လာရင်းကောင်စီ63ဒေါ်လာရင်းကောင်စီတက်လာတော့လေအဲ့မှာကျွန်တော်တို့တွဲဆုံဆွေးနွေးရင်းညီညာရေးအတွက်ဆောင်ရွက်ပါတယ်ဒါလည်းတူတူပြောရရင်လက်နဲ့ချခိုင်းတော့ပါပဲเนาะအဲ့တော့နဝတခေ1950 96เนาะအဲ့မှာရောက်လာတော့ခါကြတော့လေသူတို့ကတွဲဆုံဆွေးနွေးခေါ်ပါတယ်အတူချုပ်ပြောပါမယ်လက်နဲ့ချခိုင်းတော့ပါပဲဒါပေမဲ့ဒီကနေ့တမ္ပရာယူတိတ်တိတ်အစိုးရလက်ထက်ကြတော့ဒီလိုလက်နဲ့ချစကားသူတို့မပြောခိုင်းပါဘူးလာပါကိုမွန်လင်းလင်းပြောလူချင်းတဲ့ချက်တွေတင်အဲသူကလည်းသူလူချင်းတော်ကျွန်တော်ပြောတယ်ကျွန်တော်မကြိုက်တော့ညှင်းပယ်လို့ရတယ်ကျွန်တော်လည်းကျွန်တော်လူချင်းတော်တင်ပြလို့ရတယ်ကျွန်တော်တို့သူတို့မကြိုက်တော့ဘူးလည်းကျွန်တော်လည်းဟောညှင်းပယ်လို့ရတယ်အပြာလာညှိနှိုက်တာမျိုးကြားလာပါဒါကြောင့်မို့ဒီခဏအပြစ်ကရစေကြီးဟာခိုင်မာတဲ့အပြစ်ကရစေကြီးဖြစ်အောင်နော်ထားဝင်တည်ကြမယ်စစ်မှန်တဲ့အပြစ်ကရစေကြီးဖြစ်အောင်ကျွန်တော်လုံးပန်းနေတာပါဒီမိုကရေစီအကျိုးပြုကရင်တပ်မတော်တည်ထောင်တဲ့နှစ်ပတ်လည်နေ့အခမ်းအနားတွေကိုအရင်ကမြန်ကြီးငူကြေးရွာမှာ15နှစ်ကျင်းပခဲ့ပြီးပြီးခဲ့တဲ့နှစ်က18ကျင်းမြောက်နဲ့ဒီနှစ်ကျင်းပတဲ့19ကျင်းမြောက်အခမ်းအနားတွေကိုစုံစည်းပြိုင်ကြေးရွာမှာကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအာရဖီသတင်းတော်ကိုမျိုးစော်ကိုတင်ပြသွားတာပါရှင်ရခိုင်ပြည်နယ်တစ်ဖက်ကဘင်္ဂလားဒေ့ရှ်နိုင်ငံမှာနေထိုင်တဲ့ရခိုင်မျိုးနွယ်စုဝင်ဒိုင်းနယ်လူမျိုးတွေအပါအဝင်လူဦးရေ60ကျော်လောက်ချင်းပြည်နယ်ပလဝမြို့နယ်ရခိုင်ပြည်နယ်ကြောက်တော်မြို့ကိုမနေ့ကရောက်ရှိလာတယ်လို့သိရပါတယ်။ကြောက်တော်မြို့ကိုရောက်ရှိလာသူတွေကိုမြို့ပေါ်ကအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အကူအညီနဲ့မြို့မှကျောင်းမှခိတ္တနေရာချပေးထားပြီးမြို့နယ်အာဏာပိုင်တွေကမောင်နှုံးမြို့နယ်ဘက်ကိုပို့ဆောင်မှုစီစဉ်နေတယ်လို့ကြောက်တော်မြို့နယ်အမျိုးသမီးကွန်ရက်ကပြောပါတယ်။ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးနဲ့မှတ်တမ်းပြုစုရေးဆက်ကော်မတီအတွင်းရေးမှူးဦးဝင်းမြိုင်ကတော့အဲ့ဒီလိုရောက်ရှိနေတာကိုပြည်내အစိုးရအနေနဲ့မသိရသေးပေမဲ့ရခိုင်တိုင်းရင်းသားမျိုးနွယ်စုတွေမှန်ကန်မယ်ဆိုရင်အစိုးရကတင့်တော်တယ်လို့နေရာချထားပေးမှာဖြစ်တယ်လို့ပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှာနှစ်ပေါင်းများစွာအခြေချနေထိုင်လာခဲ့ကြတဲ့ရခိုင်မျိုးနွယ်စုဝင်တွေဟာဘင်္ဂလားဒေ့ရှ်နယ်စပ်မငြိမ်သက်မှုတွေအပြင်ရခိုင်ပြည်နယ်အတွင်းမှာပြီးခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့ပြည်ပခါတွေနဲ့ဆက်နွယ်ပြီးသူတို့နေထိုင်ရာဒေသတွေမှာရံပြုတ်ခံရတာတွေကြောင့်ရခိုင်ပြည်နယ်တွေကိုပြောင်းရွှေ့အခြေချလာကြတာလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့မှာမြို့ကန်တွေရဲ့တောင်းဆိုချက်ကိုမလိုက်လျောတဲ့နိုင်ငံတကာ INGO အဖွဲ့အစည်းတွေကိုရုံးခန်းမငှားကြဖို့မြောက်ဦးမြို့ကဟိုတယ်နဲ့တဲခွေခန်းပိုင်ရှင်တွေကိုမြို့ကန်တွေကတိုက်တွန်းလိုက်ကြပါတယ်။ဒီ INGO အဖွဲ့တွေငှားရမ်းနေတဲ့ဟိုတယ်နဲ့တဲခွေခန်းတွေအပါအဝင်မြို့ပေါ်ဟိုတယ်နဲ့တဲခွေခန်းတာဝန်ရှိသူတွေကိုအစည်းအဝေးခေါ်ယူတိုက်တွန်းလိုက်တာပါ။လူမှုရေးအကူအညီတွေဆောင်ရွက်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေဟာမွတ်စလင်တွေကိုသာအလေးထားကူညီနေတဲ့အတွက်ဒီဇင်ဘာလ20ရက်နေ့နောက်ဆုံးထားပြီးထွက်ခွာကြဖို့မြောက်ဦးမြို့ခံတွေကပြီးခဲ့တဲ့သတင်းပတ်ကသဘောထားကြေညာချက်ထုတ်ပြန်ထားတယ်လို့သိရပါတယ်။နယ်စည်းမချဆရာမများအဖွဲ့ MSF ရဲ့ရခိုင်ပြည်နယ်ဆိုင်ရာအရေးပေါ်စီမံကိန်းတာဝန်ခံ Simon Tyler ကတော့
มิมิรู้อันนี้ที่ตากันนี่เสนากูสั่งจะนำยูมาพิลลูดโลคุณยี่เบี้ยกิสายดีฮะปีนี้สุยาพ่อใหญ่ตบหัวตุนี่จะเนี่ยพิลลูดาพิเดียด้วยที่ตากันนี่อันนี้มิมิรู้ป่าวเองสุยาเนี่ยผู้บ้องสามีนั่งเล่นเมลุนย้อนเล่นจ้าอาราฟิบุบอยู่บ้านเลยไอ้เงี้ยโอ้พ่อสิริกุงหายันท่าเลยฮอเทลเนี่ยเด็กคนนี้อารมณ์มันนับแผ่นที่จะมาล่านักเสรีนักสงทาบินหายันนารีเยจาวูมีอุ้มยูกันนี่ก็ไต่ต้นท่าราพิบาร์เลยสิพมอขยายมันสิมีเนี่ยด้วยเคยไอ้กชินลุ่มยาวยี่ตะเพื่อกับแผนสีทาเร่ฉันตายนั้นลุงเออาลงเปลี่ยนลุ่มยาวมาลาดีบุลูนี่จีน่าเชื่อใจฉันมีเนื้อสุญญาเพื่อกับที่คนนี้อาราฟิบุเปลี่ยนใจไปเลยเคยไอ้กับแผนสีตัวเร่ที่ตากันฉันตายนั้นอาจจะจะลากูเปลี่ยนลุ่มไปบุด้วยปีเกิดเด็กที่เห็นพอดีด้วยนี่จีน่ามีมาฉันมีเนื้อสุเพื่อกับสนับยาตั้งสุจาระบ้าที่สนับยาวัยปีจะไปมาเบ้แผนสีทาดูอาลงกูเปลี่ยนลุ่มไปลายปีสุวิตรีนุ่ยพี่ปอแกไปเมไอ้เรื่องการเชื่อมลุงเงินเสียดยาวหามีด้าสูดีสิบเปียงยังมาลาดีบุลูเชื่อมยูเนื้อสูดียาเพื่อตามวันกันอุซายถึงเลี้ยงอาเปียวบาร์เลยแล้วเราจะถือลุงยาวลาเรทมาแต่ไม่เปลี่ยนเรื่องลุงเงินเสียยาวป่าวเงินลุงเลี้ยตียาวเลยใช่ไหมยามานั่งเงาเอ็งเชื่อมพี่เล็กแห่งเชียงปากเกเรเนื้อสักคนจะมีเอาชีตองอาชาอากาศาเปียงเวซีเกิงสปีกป่วยแค่นาโกมันเนี่ยก็นิบิโรมาเชียงปากเกบาร์เลยอาเรฟิดเรนท้าวกูจะทุนนั่งเงาเต็มยาท้าวเลยใช่มันเองก็จิมบาร์เรสที่กันไปบวกแค่นั้นกูนี่บีโรวันนั้นได้ดีอากาศกูมาจิมาเกบีนั่งรถตั้มระอุดิ้งเซ่กากวยอุดิจจบุจมูจิมีเอาไหนเนี่ยสุยาพ่อจีเกอร์ได้ยกเขยจับเลยนักสักคนจะมีเอาเชื่อดาวอาชาอากาศจับบัวมาช่วยได้ใจสุบังเลียชาวเซจิมีเกียมาท้ายนั่งงาช่วยได้ใจที่อยากคนคุณเนี่ยปัตมาเอ็งเชื่อมานั่งงาช่วยได้ใจที่จะชาวคุณเนี่ยดุริยาญาชิเกบีฟิเอนานั่งงาช่วยได้ใจคนสั่งเลี้ยงคุณเนี่ยนั่งงาไล่ดัดยานี่อ่ะดีดีญาชิเกจับเลยสิ่งที่ใจมัวมาเนี่ยมาเปรียบจะดูอาเบมุมีอารมณ์ก็รอตัวใบมันเนี่ยมามีดาบบอลงเต็มที่บาร์เลยดีเดมาลาสเลียนี่ก็ยังงอมีดูวันน่ะอากาศกว่ามาเนี่ยมาเดินเนี่ยทายเดินโอชิมังก็ทักแกมาแต่กูดีดีพี่เกเรด้วยเนี่ยมาเดินอาจจะมีไฟเนี่ยจะพูอินโดนีเซียเดินเนี่ยดีเดมาลาสเช่ายานี่ก็ตัววันน่ะกว่ามาเป็นใจเนี่ยโอชิมังก็ทักแกบาร์เลยไอ้ที่บัวมาเนี่ยมาเดินชงเนี่ยเกเรด้วยเนี่ยมาเดินอินยีเดียสิ่งที่โพสต์ได้รู้เปรียบได้ด้วยฮะมิชูพิจารณาที่พิจารณาเลยนาวใบมารอเนี่ยมาอัดเต็มเปรียบได้ด้วยฮะเนี่ยมามีดมีบอลลูนเดงกูปูอ้ออาเบกันมาเลยเนี่ยมามีดมีบอลลูนเดงฮะท้ายมีดมีอัดเดงกูจะมีไฟเนี่ยมาปานารีเนี่ยชงเนงเกเรด้วยโอลูบัวเนี่ยเลือกเข้าเก็บดีมาเลเซียเดินเนี่ยกันยามาชาวกุ้งคุ้มชินเนี่ยนายชิเกะด้วยแต่ที่อันนี้อากุสุขุนายเก็บดีสีบัวเอลงงานเชนุก้าสูเจงเวียเพ่เต็งเล่าหนีบาลากุชิมิงเกเรลุดียาบาร์เลยสีกันใจมัวมาดอนซันสูเจมจะมาอัลลามียาเรมีฮาเลยมิ้นสีอัลลามใจมัวมาชิมยังเก็บดีกามอริยานายงานดูว่าสีเนี่ยชิมยังเก็บบาร์เลยสิ่งผมว่าขนาดในปัตตานีวิบันเจ้าสมุทรสิเกเป็นแม่ผมว่าในปีบวกขนาดเป็นเส้นบางเนี่ยอยู่อย่าลับยากกว่าด้วยฮะไอ้นี่ยังไงงานเตรียมตัวด้วยกันชิจูคงอยู่ยากไปเลยไอท์ number one มันนี่ยากับปีบวกขนาดมาแล้วแม่ท่านเราสังอาคุณเนี่ยมาแล้วสักชิจูเนี่ยสิ่งใจมวยเอเชียเพื่อรักกันจะมาไหมเส้นกูในงานกูชีวิตเราอาจจะอากาศเปลี่ยนไปเพื่อจะอ่อนแรงอุ่นเรียบยังไปแยกแบบนี้ครับเนี่ยอาราฟิดรินดาวกูจะทุนไหนเตรียมจะต่อระบาดเช่นมีมาในงานจะภาวะเตียงซาดาดูพอทุลุยเรื่องเงี้ยป่วยเล่นยินดามุพอสังยีMEITI สายาเยเพลุมุพอสีเรียด้วยส่วนสุนิเวกูฉันยินดามันตั้งยิมอยู่มาที่กันนี่จะไปกันบ้างไอ้ส่วนนี้ว่ากูมีเสด็จฉันบีเอพื่อพอโอติมูเพื่อเนี่ยฉันบีมีเอาไปพอมีดูแต่ยี่เพื่อป่าวเองไอ้ยาเพลุมูเพื่อสิ่งต้องจะชิบเพื่อกากูสั่งเลยคนนั้นเสียจดแต่ยาวเขจาวาเลยแต่ยาวลาเรกูสั่งเลยวิริยะกาสัตว์อู้กูMEITI เนี่ยฉันบีเนี่ยที่ตาลงมือสองเนี่ยพี่ยื้อเฉมไม่รู้สูบาเลยแต่ภาวะเตียงสาดามีดูพอทุลุยเรื่องเงี้ยป่วยเล่นเนี่ยนามุพอสังยี่สายาลูกยงส่วนนี้ว่ากูปีเกิดเอาตัววาลัดเตียงนี่กันนี่ต้องยันนี่ที่ยังงมีมาจิมปากเกะไอ้ยาเพลลุ่มอุปสรรคที่อาต้องจะชอบเพื่อแต่อยากสูญเงินจากเรื่องเล่นตียาวาเลยใช่ไหมยามาสุยาเย่นางงจ้าลูกกันคนเล่นยาชาพวยเป็นมุสิสิยายามานางงน้ามีดมีรีเดียวนางงฮังกงช่วยติดตามเอ็งพอพี่ตัวยาวลูกกันบ่ลูกมาหุ่นยิ่งฐานะมาชาวลวดตีนจากเรื่องปีเรื่องที่นี่ชูมาพบยาทาวาเลยฮ
ฮ่องกงกงดีตะคุเพ็ดเดลุกไก่ชาพวยเอเจนซีกะปฐมาอุซงอตุอภิเมม่าမျိုးตมี200กูสติ๋นเสร็จลุ่มเมลุลุตมาหญ่นจามุอุซีฐานะกูกูกาบีตะดิ้นฤมาพอปะทาบาระမြမနိုင်ငံသားအမျိုးသမီးတွေနိုင်ငံရဲ့ချားမှာအိမ်ပေါ်အဖြစ်တရားဝင်အလုပ်လုပ်နိုင်ရေးအတွက်ဆေလွတ်ဖို့မြမအစိုးရကပထမဦးဆုံးခွင့်ပြုခဲ့တဲ့နိုင်ငံဟာစင်ကာပူနိုင်ငံဖြစ်ပြီးဒုတိယအနေနဲ့ခွင့်ပြုခဲ့တာကတော့ဟောင်ကောင်ဖြစ်ပါတယ်။အရင်ကဟောင်ကောင်မှာအိမ်ပေါ်အဖြစ်အလုပ်လုပ်ကင်သူအများစုဟာဖိလစ်ပိုင်အမျိုးသမီးတွေဖြစ်ပြီးအခုအချိန်မှာတော့ဖိလစ်ပိုင်အိမ်ပေါ်ရှားပါလာမှုကြောင့်မြမအနာပိုင်တွေကမြမနိုင်ငံသားအမျိုးသမီးတွေကိုအိမ်ပေါ်အဖြစ်အလုပ်လုပ်ကင်နိုင်ရေးအတွက်တရားဝင်ဆေလွတ်ဖို့ခွင့်ပြုခဲ့တာဖြစ်ပါတယ်။ဟောင်ကောင်ဥပဒေအရအိမ်မော်ရီရဲ့အခွင့်အရေးကိုအပြည့်အဝကာကွယ်ပေးထားတဲ့အတွက်မြန်မာအမျိုးသမီးတွေအနေနဲ့ဟောင်ကောင်မှာအနေရကင်းပြီးလုံခြုံစွာအလုပ်လုပ်နိုင်တယ်လို့ဟောင်ကောင်နိုင်ငံဆိုင်ရာမြန်မာကောင်စစ်ဝန်ကပြောတယ်လို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီမျှနဲ့ရနာဝင်ပြပါရှင်။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုဆက်ပြီးသတင်းပေးပို့ချက်တွေကိုထုတ်လွှင့်မှာပါ။ရခိုင်ပြည်နယ်မှာပုံနာချင်းမြို့နယ်ကွန်းတောင်ကျေးရွာကနေကြောက်တော်မြို့အထိမိရထားပြေးဆွဲခဲ့တာ၃နှစ်နီးပါးကြာမြင့်ခဲ့ပြီဖြစ်ပေမဲ့ရထားလမ်းစီပံကိန်းကြောင့်ဆုံးရှုံးခဲ့ရတဲ့လေယာမြေတွေအတွက်ဒီကနေ့အထိအယောကြီးတစုံတရာမရရှိသေးဘူးလို့ဒေသခံတောင်သူတွေကပြောပါတယ်။ RFA သတင်းတောက်ကိုမင်းသိန်းအောင်ကတင်ပြထားပါလိမ့်ရှင်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ကွန်းတောင်ကျေးရွာကနေကြောက်တော်မြို့အထိမိရထားပြေးဆွဲနေခဲ့တာ၃နှစ်လောက်ထိကြာမြင့်ခဲ့ပြီးဖြစ်ပေမဲ့ရထားလမ်းစီမံကိန်းအတွက်မိယာရီဆုံးညွှန်ခဲ့ရတဲ့တောင်သူတွေအနေနဲ့ဒီကနေ့အချိန်ထိရောကြီးတစုံတရာမရရှိသေးတဲ့အတွက်နေနာနေရကြောင်းတောင်သူတွေကပြောပါတယ်။ကျမတို့အဖို့ဘောင်ပိုင်ခဲ့တဲ့နေမြေလေအဒါအခုကျမတို့ရဲ့ကိုအစင်မြို့တွေလှုပ်ဆောင်နေတဲ့နေရာပေါ့။ဒီကလိုဟိုထိပ်ပန်နေပါလေဟိုမှာမညံ့ပန်လေးတမန်ရှိတယ်သူတို့ကယူကြည့်ပထမဆုံးတော့ယူကြည့်ပင်းမလို့ပြောတာပဲနောက်တော့မပေးတော့ဘူးလေကျွန်တော်တို့မှတို့ကရမ်းနေတကွက်ကြရရမ်းဥယျာဉ်မြေတကွက်ကြသူပြောတာကကျွန်တော်တို့မှရှိတဲ့အဲ့ဒီဥယျာဉ်မြေကဟာ5ဧကလောက်ရှိပါတယ်အဲ့ဒီ5ဧကလောက်ဟာတနေ့ကောငွေ15သိန်းလောက်ဝင်ငွေရှိပါတယ်အဲ့ဒါဟာနှစ်စင်းနဲ့မြဝင်ငွေကိုပြောတာပါအခုတော့အဲ့ဒီမြေကွက်တွေဆုံးရှုံးသွားကြတဲ့ကမိသားစုအတွက်လောက်ကန်စားသောက်မဲ့မိယာတွေလည်းဘာမှမရှိတော့ပါဘူးလို့ပြောတော့တာဖြစ်ပါတယ်။ဒါအပြင်တချို့မိသားစုတွေအနေနဲ့လည်းသားသမီးတွေရဲ့ပညာရေးအတွက်ဥယျာဉ်ရှမ်းမြေတွေကိုမိကိုအားထားပြုနိုင်ခဲ့ပေမဲ့မိယာတွေဆုံးညုံခဲ့ရတာတွေကြောင့်ရှစ်ဆက်ပြီးကြောက်မထနိုင်တော့တဲ့အခြေအနေမျိုးထိရောက်ခဲ့ကြရကြောင်းဒေသခံတွေကပြောပါတယ်။အခုလိုရထားလမ်းစီမံကိန်းအတွင်းမိယာတွေဆုံးညုံနေနာခဲ့မှုတွေကိုဒေသခံတွေအနေနဲ့ရောကြီးတစုံတရာရရှိဖို့မြို့နယ်အာဏာပိုင်တွေထံတင်ပြတောင်းဆိုမှုတွေရှိခဲ့ပေမယ့်ထူးခြားမှုမရှိခဲ့ဘူးလို့လည်းသိရပါတယ်။ဒါအပြင်ပြီးခဲ့တဲ့လပိုင်းကမြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ကအတွင်းရေးမှူးဦးစင်မြန်ဦးဆောင်တဲ့လူအခွင့်အရေးကော်မရှင်အဖွဲ့ပုံနာကျွန်းမြို့ကန်တွေနဲ့တည်ဆုံစဉ်ရထားလမ်းစီမံကိန်းကြောင့်ထိခိုက်နစ်နာနေမှုတွေကိုတင်ပြခဲ့ရမှာကော်မရှင်အဖွဲ့ကအထက်အဆင့်ဆင့်ကိုတင်ပြပေးသွားမှာဖြစ်ကြောင်းကတိပေးခဲ့တာရှိပါတယ်။ရထားလမ်းလောက်တာရောရှက်ဆိုင်တဲ့လောက်တာရောဆိုနိုင်ငံတော်အတွက်ကျွန်တော်တို့ပြည်သူလူထုအတွက်ကောက်အောင်လုပ်နေဆိုတာတော့ကျွန်တော်တို့လက်ခံပါတယ်။ဒါပေမဲ့တစ်ဖက်မှာပြင်ချင်းပြီဆိုရင်လေကျွန်တော်တို့ဒီမရှိဆန်းရေးလှုပ်ဆောင်နေတဲ့တောင်သူလေသမားတွေစီကဒီလင်းမြေတွေကိုသူတို့ကနေပြီးတော့ဘာမှရွာကြီးလေးမပေးဘူးနိုင်နာကြီးလေးမပေးဘူးတုံးပြန်မှုလေးပါတစ်ခုမှမပေးဘူးလုပ်နေဆိုရင်တော့ကျွန်တော်တို့နိုင်နာပါတယ်။ဆိုတော့လေကျွန်တော်တို့ဖြစ်ရှင်တာကတော့ကျွန်တော်တို့ရှုံရှုံသွားတဲ့ဒီလင်းမြေတွေအတွက်ကျွန်တော်တို့ရွာတွေမြို့တွေမှာကျွန်တော်အသက်အသက်ဒီလိုဟိုဟာမြေလဲမြေအိတ်တွေရှိတာပေါ့နော်။အဲ့ဒီမြေလဲမြေအိတ်တွေကအာဒီလူမာဝါဆိုရင်တုံရင်ကပါသွားတယ်ဆိုရင်အဲ့ဒီတုံရင်ကလောက်ကိုမြေလဲမြေရည်တွေကရှာပင်းရင်လည်းရပါတယ်ရခိုင်ပြည်နယ်စစ်တွေအမ်းမင်းဘူးရထားလမ်းစီမံကိန်းကိုအစိုးရကပြီးခဲ့တဲ့2010ခုနှစ်ကစတင်အကောင့်ထယ်ပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးမြမပြည်အလဲပိုင်းကိုရှိတ်ဆက်မဲ့ရထားလမ်းကွန်ရက်တစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့ဒီရထားလမ်းဖြစ်သွားရာစစ်တွေပုံနာကျွန်းကြောက်တော်စတဲ့မြို့နယ်တွေမှာမိယာသိမ်းဆီးခဲ့တာတွေရှိပြီးအဲ့ဒီအတွက်ရောကြီးပြေတာမရှိခဲ့ပါဘူးအဲ့ဒီရထားလမ်းအရှိအတွဲလေယာဉ်မြေဘလောက်သိမ်းဆီးခဲ့ရဲဆိုတာလဲမသိရှိရပါဘူးဒီကိစ္စနဲ့ပတ်သက်ပြီး
ชิคันปีเนสุยาพวยเลมันเสตวยวินีทานาปีเนวินีอุลาฮังโกอาร์ฟีกาเสตวยมิมยังไงยามาอะคูเลชิคองเทพอเนเรซีมังเงินวิมาโยเจเปียนีบิเมยิทาลันซีมังเงินโยเจกิสันเนปัตตาบิโรสุยาพวยโกตะซงเตียตินปะรามโยมะชีเตบูโลเปียวโซบาเรคะมยาอาร์ฟีตะรินทาวโกมินเตยองตินปะตอราบาชินမကြခင်လွတ်တော်မှာတင်သွင်းဆွေးနွေးမဲ့တက္ကသိုလ်မူဝါဒမူကျမ်းမှာထည့်သွင်းရေးဆွဲထားတဲ့တက္ကသိုလ်များဗဟုကောင်စီဆိုတာဟာဗဟုဦးစီးထုတ်ကင်မှုကိုပြန်ပြီးအသက်သွင်းတယ်လို့ဖြစ်နေတယ်ဆိုပြီးတက္ကသိုလ်ဆရာဆရာမများအတင်းကကန့်ကွက်လိုက်ပါတယ်တက္ကသိုလ်ဆရာဆရာမများအတင်းရန်ကုန်တက္ကသိုလ်ရဲ့အတွင်းရင်းမှုဒေါက်တာဆိုင်းခိုင်မျိုးထွန်းကို RFA ဝိုင်းတို့သားကိုဝင်းနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်ဒေါက်တာဆိုင်းခိုင်မျိုးထွန်းခင်ဗျာမနေ့ကဒီရန်ကုန်ပင်မတက္ကသိုလ်ထဲမှာတက္ကသိုလ်မူဝါဒမူကျမ်းနဲ့ပတ်သက်ပြီးဆွေးနွေးသွားတယ်လို့သိရပါတယ်ဆိုတော့အဲ့ဒီမှာဘာတွေဆွေးနွေးသွားလဲခင်ဗျာသူကတော့ဒီနောင်ဖြစ်မဲ့ဒီတက္ကသိုလ်ရဲ့အုပ်ချုပ်ရေးပုံစံတွေနောက်တင်ကြားရေးဒီပုံစံသွားတာပေါ့နော်အဲ့ဒီထဲမှာထူးခြားချက်တွေရှိတာပေါ့နော်ဥပမာအဖြစ်ဒီတက္ကသိုလ်များဘဟုကောင်စီဆိုတာမျိုးတွေပါတယ်နောက်အင်္ဂလိပ်စာနဲ့ဘာသာရပ်အားလုံးကိုတင်ကြားဖို့ပေါ့နော်အင်္ဂလိပ်စာမြင့်တင်ဖို့နောက်တစ်ခုကိုထပ်ပြီးတော့ထူးခြားတာတော့ဒါလဲဆိုရင်ထူးခြားတယ်ဆိုတော့နှစ်ခုတိုင်းမှာပြောင်းလို့ထူးခြားတယ်ကိုပြောတာပါနော်ဟုတ်ကဲ့ဒီနိုင်ငံခြားပညာတော်တွေဆင်လွတ်တဲ့ကိစ္စတွေမှာအပေါ်ကနေပြန်ပြီးထပ်ပြီးတော့စစ်ပြီးမှဆင်လွတ်မယ်ဆိုတဲ့ဟာမျိုးတွေတွေ့ရတာပါဟုတ်ဆိုတော့အဲ့ဒီတက္ကသိုလ်မူဝါဒမူကျမ်းထဲမှာတက္ကသိုလ်များဗဟုကောင်စီဆိုပြီးဖွဲ့ဖို့ဟိုရာထချက်လဲပါတယ်လို့သိရတယ်ဒါလွတ်တော်အတည်ပြုသွားလို့ရှိရင်ဒီဟာကဒီဥပဒေပုံစံမျိုးဖြစ်သွားရင်ဒီတိုင်းကောင်တဲ့ဖော်မဲ့ပုံစံမျိုးဖြစ်တော့တက္ကသိုလ်များဘိုးကောင်စီရဲ့လုပ်ပိုင်권နေရာပါတယ်လဲဆရာတက္ကသိုလ်များဘိုးကောင်စီရှိလာလို့ရှိရင်ဒီចောင်းတက္ကသိုလ်တစ်ခုချင်းစီရဲ့เนาะဒီစီမံအုပ်ချုပ်ပိုင်권ဘတ်ဂျက်အသုံးစွဲ권ဒါတွေထိကိုသူကအပေါ်ကနေကြီးကျက်သွားမယ်ဆိုတဲ့အသိပ္ပယ်သိအောင်နေတာကိုတွေ့ရတာတနည်းအားဖြင့်တော့ဗာလဲဆိုရင်ခုလောလောဆယ်အစိမ့်ပညာဦးစီးဌာနကလုံနေတဲ့ချုပ်ကင်မှုမျိုးပဲထပ်သွားမယ်လို့ကျွန်တော်တို့ကယူဆရပါတော့เนาะတစ်ဖက်ကလည်းထူးခြားတာဗာလဲဆိုရင်ကျွန်တော်တို့ပြည်သူတွေចောင်းသူចောင်းသားတွေဆရာဆရာမတွေတောင်းဆုံနေတဲ့တီချာလွတ်လပ်တဲ့တီချာအုပ်ချုပ်ခွင့်ရတက္ကသိုလ်တွေဖြစ်လာဖို့အကြောင်းအရာနည်းပါတယ်เนาะဒီလိုမျိုးဒီတက္ကသိုလ်များဘိုးကောင်စီဆိုတဲ့ပုံစံချပြီးတော့အပေါ်ကချုပ်ကန်ထားတာကိုဆရာတို့အနေနဲ့သဘောမကျအောင်ဟုတ်ကဲ့ကျွန်တော်တို့သဘောမကျပါဘူးဆိုတော့ဆရာတို့အနေနဲ့ဒီတက္ကသိုလ်များဘိုးကောင်စီမဟုတ်ဘူးဆိုလို့ရှိရင်ဆရာတို့အနေနဲ့ကနည်းနည်းရှင်းပြပါဘယ်လိုပုံစံမျိုးဖြစ်စေချင်တာတကယ်တမ်းကျတော့တက္ကသိုလ်တွေမှာတီချာဒီအုပ်ချုပ်ရေးကောင်စီတွေရှိမှာပေါ့နော်အဲဒီအုပ်ချုပ်ရေးကောင်စီတွေနောက် faculty system တွေရှိလာမှာပေါ့နော်အဲဒီ faculty တွေကနေတစ်ဆင့်မှဌာနတွေဌာနတွေဟာလည်းပဲကိုတင်ကြားခြင်းနဲ့သူတည်နာပြုခြင်းနဲ့အကြောင်းအရာတွေကိုလွတ်လွတ်လပ်လပ်နဲ့အပေါ်ကချုပ်ကိုင်မှုတွေမပါပဲเนาะဒီလုံနိုင်အောင်လုပ်တဲ့စနစ်မျိုးပေါ့နောက်တစ်ခုကဘာလဲဆိုရင်သူကတက္ကသိုလ်တွေလွတ်လပ်ခွင့်ရှိဖို့ဆိုတာ budget ပေါ့နော်ဒီ budget ကိုလည်းပဲနိုင်ငံတော်ကနေတစ်ဆင့်ဒါတထောက်ပံ့ပေးရပါတော့เนาะ subsidize လုပ်ပေးရမှာပြီးရင်ဒီတက္ကသိုလ်တွေမှာလည်းဆိုရင်တီချာရံပုံဝင်တီထောင်ပိုင်ခွင့်ရှိနိုင်ရမှာပေါ့ဒါမှလည်းပဲဒီကျွန်တော်တို့တက္ကသိုလ်တွေရဲ့ဌာနတွေရဲ့ဒီတင်ကြားရေးနဲ့သုတေသနလုပ်ငန်းတွေဟာအကောင်မောင်းတောင်ဖြစ်လာပြီးတော့နိုင်ငံကနဲ့အဆင့်မီနိုင်ဖို့ဖြစ်လာနိုင်မှာပါရန်ကုန်ပင်မတက္ကသိုလ်ထဲမှာဆိုရင်ကျွန်တော်တို့အဆောင်တွေတော်တော်များများပြင်တာတွေ့ရတယ်နောက်ချန်စီယိုတွေခတ်တာလည်းအများကြီးတွေ့ရတယ်ခင်ဗျနောက်တစ်ခါအပြင်မှာကျွန်တော်တို့ဦးချစ်လပေးဆိုင်သားမှာဆိုရင်အပြင်မှာနာမည်ကြီးနေတဲ့ YKKO လိုမျိုးအဲ့လိုမျိုးဆိုင်ကြီးတွေနေရာယူထားရလဲတွေ့ရတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာဆရာတို့ဒီတက္ကသိုလ်ရဲ့တက္ကသိုလ်ကမကြခင်အခြေအနေမျိုးမှာအခြေအနေပို့ပြီးတော့ကောင်းလာဖို့ရှိတယ်လို့မြင်သလားသဘောတရားကြီးကပြောရင်တော့ပြုပြင်ပြောင်းလဲတာကတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဒီပြုပြင်ပြောင်းလဲမှုလုပ်တဲ့နေရာမှာလုပ်ပုံလုပ်နည်းတွေကတော့အားနည်းချက်တွေအများကြီးရှိနေတာဒီပြုပြင်ပြောင်းလဲရေးလို့ပြောပေမဲ့တချို့ရန်ကုန်တက္ကသိုလ်ဆိုတာကမြန်မာနိုင်ငံအထင်ကရတမိုင်းဝင်နေရာရောတမိုင်းဝင်အမှတ်သားတွေ identity တွေပေါ့နော်ဒီဟာတွေပျောက်သွားမှာတော့ကျွန်တော်တို့ကစိုးရိမ်ပါဟာဒီနှစ်ကစပြီးဒီ December စပြီးတော့ပါဆိုရင် first year ကျောင်းသားတွေကိုရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်ဆက်လက်ခံတော့အဲလိုဆက်လက်ခံတဲ့ဒီကျောင်းနှစ်ခုမှာပါလဲဆိုတော့အရင်တော့အဆောင်တွေရှိတယ်မူလကတော့ကျောင်းသားတွေနေတဲ့အဆောင်ပေါ့နော်ဒါပေမဲ့ကျောင်း1996လောက်ကစပြီးကျောင်းပိတ်လိုက်တဲ့အချိန်မှာဒီအဆောင်တွေကပါဆိုဆရာတွေကိုပြန်ပေးတာပေါ့ပေးလိုက်တဲ့အချိန်ဒီဆရာတွေကလည်းတောက်လျှောက်နေတာပေါ့အခုတော့ကျောင်းပြန်ဖွင့်မယ်ဆိုရင်ရုပ်တရက်ဆရာဆရာမတွေချက်ချင်းရွှေ့ခိုင်းလိုက်တယ်မှာအဆင်မပြေဘူးနောက်တစ်ခုပူဆိုးတာကဒီမှာလဆာနေဝန်ထမ်းတွေရှိတယ်ပေါ့နော်သူတို့ကတလမှ
ตรงนี้ตรงบ่เนาะราคายาตุลุดีก็ทอดยาတော့เนาะเปลี่ยนมานี่จ้ารู้เปล่าเฉยมาตุลุอักแค่ๆดิอันตรายจုံอ่ะเราจะเราซีโอเลยตาดิเนาะยางกงตัวก็เสียอันตรายเต็มและเต็มปะหมู่ดิฉิล่ะแล้วเราเราเลยตาจ้าดิอะส่องดิปิ้วเปลี่ยนอะชุยปองลงได้เนี่ยโจโจเต็มๆเปลี่ยนเส้นลงพุ่นเนี่ยเนาะดิวันท่านดิเสียเสียมาเลยโอ้เนาะนิยามดิซีเซนไปพูดก่อนพูดล้อๆเสร็จที่เราเมียนาก็บาเลยส่วนอะเปลี่ยนไปฟิสิคอลเนาะดีreform reconstruction ป่ะเนาะเปลี่ยนเลยที่เศร้ายี่ดิเว้ยลงนี่တော့ตะเกเรนหลูอั่นนี่ล่ะก็จนเราหลูอั่นเนี่ยสาติงคันเต็นทอกกูปิ้วปิ๊ซี้ดิป่ะเนาะดีหาမျိုးดิลุบไปနိုင်ได้อณีทาอานี่จองไลน์တော့มาจนเราอินเทอร์เน็ตก้องๆมาต้งอ่ะดิป่ะนอกแต่ผักก็บาแล้วส่วนตะเกตะไม้ဝင်อถอกทาดิเนาะดิตําพูดิปิ๊ซี้มาတော့จนเราซูยิงเนาะเจซูหมายดิมาเสียโอเคเจซูครับRFA Radio အသံွင့်စီစဉ်နေကို၄စီမိနစ်9နိုင်ကနေ10နိုင်အထိထုတ်လွှင့်နေပြီးညစဉ်9နိုင်ကနေ10နိုင်အထိမေကပြည်တော်စု Washington DC မြို့တော်ကနေဓာတ်ရဲ့အသံလွှင့်နေပါတယ် RFA အသံွင့်စီစဉ်မှာ၄စဉ်သတင်းနဲ့သတင်းပေးပို့ချက်တွေအပြင်အပတ်စဉ်ဆောင်းပါးတွေကိုလည်းပဲထုတ်လွှင့်နေပါတယ်ရပြင်၄စဉ်မနက်ပိုင်းစီစဉ်မှာတိုင်းသားဘာသာစကား9မျိုးကိုအလှည့်ကျထုတ်လွှင့်နေပါတယ်ဒီနေ့ကနေမှာတော့ဒီနေ့ကနေစကဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်နေပါတယ်။ RFA TV နေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုတော့ည8:30 ကနေ9:00အထိနိုင်ဘက်ကြာညစဉ်ထုတ်လွှင့်လည်ရှိပါတယ်။နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းသားအစီအစဉ်တွေနဲ့ထုတ်လွှင့်နေပါတယ်။ဇနီးနေ့ညမှာအပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်ပြီးအဲ့ဒီစီစဉ်လို့ပဲဒီနေ့ကနေနေ့မှာပြန်လည်ထုတ်ထွက်ပေးနေပါလေကျွန်တော်တို့ရဲ့ RFA TV စီစဉ်တွေကို Asia Set 3 Jodu နဲ့ New Skies Jodu တွေကနေလည်းတစ်ချိန်နဲ့တစ်ပြိုင်နဲ့ Prime Tissue နိုင်ပါတယ်ခင်ဗျာခုဆက်လက်ပြီးရှန်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါရှန်တိုင်းရင်းသားများဒီမိုကရက်တစ်ပါတီ SNDP နဲ့ပူးပေါင်းရေးအတွက်ရှိုင်းရန်သားများဒီမိုကရေစီအဖွဲ့ချုပ် SNLD ကဒုတိယအကြိမ်ကန့်လန့်လိုက်တဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားပါတယ်ရှင်။မန်ဆုံပိနုံကူပန်ဟဲငေါဟန်စင် TVRFA ဖိုင်တိုင်တန်းစင်ခါးပင်နာယီဟောင်ခါးပိနောင်းခေါခါတာပါတီတိုင်2อันတေဟုံမือกันไลนั่นงงวนดิโมคราซีเจื้อเคือไต SNLD ไลส่งดิยื่นมือถึงปาร์ตี้ดิโมคราติกเจ้าเคือไต SNDPปาร์ตี้เสือเผือกวันที่16เดือนธันวาคมในเต็มเดือนเหี่ยวเสดาฝ่ายปาร์ตี้เสือเผือกไปตุ้มตอบสังมากขึ้นแลอยู่ดีปาร์ตี้โฮซื้อไล่ยืนลิกแทงกำหนึ่งในคาออย้อนสังขาเจ้าและป้อแม่ก้นเมืองเนื้อจึงได้ปอดห่องปอดจานโฮมกันลงลายมือตุย้อนมาเลยสังเป็นกลางใจกอโฮมสังจึงได้ SSJAC ยุนย้อนมาเลยสังเมื่อจัดเฮ็ดปางกลมลงก่อสร้างลองยงย้ำเปิดดาลองน้ำเย็นเนอเจ้าคือได้ตีตากงนั่นก่อกลางใจก้นเมืองอันคาฮาปาติใต้โฮมกันนั่นมี 97% เสียมกะเมื่อป้อยปีก้อนเงินปาติโฮซื้อเศร้าหาปีเต็มนั่นผู้เข้าปาติกุติกุเลียนซ้ำออนกันทุกย้อนแทงแลอยู่ดีปาติโฮซื้อและยืนดิกจู้ปาติซื้อเผิกด่าโฮมมือกันใจนดผู้นำเนอปาติโฮซื้อลาดว่าคอมเมดี้เงางุ้นเสือเผือกกำพองว่าตาปาร์ตี้ได้เตะโฮมกันนั่นลังปางกุมลงขอบขบปาร์ตี้เสือเผือกเนื้อโฮปีสองเฮงใบ14จังเตอุกุมกันเซตอกขึ้นกำพองก็ว่าลังสองเฮง15ปุ่นจังเตตอกขึ้นพอเดทถูกแมนได้อ่ำโฮวันไหนวันนี้17เลินดีเซมบาในปาร์ตี้โฮเซอร์ SNLD ไล่ส่งดิกจู้ถึงปาร์ตี้เสือเผือก SNDP แทงกำหนึ่งนาลีกนั่นป้าไว้ว่าจอมหนังกลางเจอป้อแม่ก้นเมืองเลยสังจอมหนังเงาไล่การเมืองเมืองมันเงาไล่การเมืองเมืองใต้นั่นเลยสังหนังฮือปาร์ตี้ได้สองอันเดี๋ยวห้องมือกันไล่นั่นอยู่ดีปาร์ตี้โฮเซอร์ SNLD เลยส่งดิกจู้ถึงปาร์ตี้เซอร์เพิร์ก SNDP แทงกำหนึ่งตาอุกกุมกันวันในคาอที่นี่ด้วย RFA ยุ่งเหมือนแต่ยาซีซินเลยที่มาเรียนพิสูจน์มาบีကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေ။